တို့ကမြင့်မြတ်တဲ့တော်မင်းသားတပါပဲခမရဘာတော်တော့မှမလို့လဲကျော်လည်းရောပေးနိုင်ပါတယ်ချို့ကတော်ဝင်ပြင်တပါပဲလေခမရဘာတော်မှမဆိုကျော်လည်းရောပေးနိုင်တယ်အိုးရှင်တော့ကိုကူကိုယုံကြည်မှုလွန်ကဲနေကြတာပဲကျမဘာတော်ဆိုမလဲဆိုတာတော့ရှင်တော့မဆောက်ဘူးအမလေးကျမတော်ဆိုမင်းရရိုးရှင်းပါရဲ့အဲ့ဒါကသာရရှင်တဲ့နေမဲ့တလုံးသားလေး